Hello မင်္ဂလာပါ။မူတော်ကျဲ education center ကျေးဇူးပါတယ်နော်။ Sir Graduate သင်ယူသည် physics chapter 3 day ဆက်သွားမယ်။အရင် video file ကဆရာတို့ Elizabeth Tan တီးပြီးတော့ပါပြီ။အခုဒီကတော့အစံတိုင်းလေးပဲနော်။ဆရာဒီ review exercise လေးကိုတစ်ခါတော့သွားလိုက်မယ်။ Review exercise number 1က on what factor အချက်လက်ကပါတော့။ That the viscosity of a liquid နော်အရင်တစ်ခုရဲ့နော်စစ်ပစ်ကိန်းကနော်ဘယ်အချက်လက်လေးပုံပြီးကိုလဲဆိုတော့သူ့ရဲ့ပုံသဏ္ဍာန်ကြီးက depend on shear stress and velocity gradient shear stress နဲ့ velocity gradient ကိုညီပြီးကိုပါတယ် shear stress ဆိုတော့ torque torque equal to fa velocity gradient ဆိုတာကျတော့ dv by dy ဟုတ်ပြီเนาะအဲ့ဒါဆိုသူ့ရဲ့ပုံသဏ္ဍာန်ကြီးဒါ equal to minus fa by dv by dy ပါပြီးတော့ how does the temperature affect the viscosity of a fluid ငွေရည်တစ်ခုရဲ့เนาะဒီ temperature ကပေါ့ငွေရည်တစ်ခုရဲ့စိတ်ပြေကိန်းပေါ့ဟိုဘယ်လိုအကျိုးသက်ရောက်စေတော့ဟုတ်တယ်ဟုတ်ပြီ liquidthe fluids လို့ပြောခဲ့တယ်သူက fluids ဆိုငွေရည်တယ်ငွေရည်ဆိုခင်ဗျာဆက် liquid အကြောင်းလည်းရှင်းပြရမယ် gas အကြောင်းလည်းရှင်းပြရမယ်အဲ့ဒါ liquid ရဲ့ viscosity ကဒီအပူချိန်တိုးလာရင်သူတို့ရဲ့ viscosity ကကျဲသွားတယ်ပေါ့လင်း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 လျော့စေတယ်ပေါ့နောက်ဥပမာအနေနဲ့ဆရာတို့စီလိုဟာမျိုးပေါ့ဟိုမှာစီလိုဟာမျိုးဆရာတို့ဒေဟိုးလေးထည့်လိုက်တယ်ဒေဟိုးလေးထည့်လိုက်တယ်အစတော့တော့ဒေကအပူမပေးရသေးသေးအတွက်သူ့ရဲ့စီရဲ့အိုင်နာပါပဲနေသူ့ရဲ့ viscosity ကပြစ်သေးတာပေါ့အဲ့မှာအပူလည်းပေးလဲပေးတယ်အောင်စီတွေကဆရာတို့ဘာပဲပြန်တော့ပြန်သွားပြီးတော့ဆရာတို့အိုးတွေမှာစီတွေကက်ပြီးတော့နေရာတော့နေရာတွေအကုန်လုံးပြန်တယ်နော်အဲ့လိုပြန်နေနေဆိုတာကသူတို့ရဲ့ viscosity ကဘာဖြစ်သွားလဲဆိုတော့ decrease ရော့ကျသွားလျော့ကျသွားတဲ့နေရာတွေကိုပြန်နေသွားတာပေါ့နော်အဲ့ဒါဒါက viscosity of liquid ကကျတော့ temperature နဲ့ပြောင်းပြန်ချိုးကြတယ် viscosity of gas ကကျတော့အဲ့လိုမဟုတ်ဘူး temperature တိုးရင်သူကလိုက်ပြီးတိုးပါတယ်အဲ့တည်း that's why our upon heat liquid flow more easily အပူပေးမယ်ဆိုရင် liquid တွေကပုံပြီးတော့လေးလေးမြင်မြင်စီးစေတယ် gas တွေကကျတော့ more slowly ဖြည်းဖြည်းချင်းပဲစီးစေနေပါတယ်တဲ့ဟုတ်ပြီဒီခေါက်တော့ဆက်ပြမယ်နော် the viscosity of liquid decrease rapidly with an increase in temperature and the viscosity and the viscosity of gas increase with an increase in temperature that upon heat liquid upon heat liquid flow more easily where the gas flow more slowlyThe viscosity of liquid decreases rapidly with an increase in temperature and the viscosity of gases increase with an increase in temperature that upon heating liquid flow more easily where the gas flow more slowly. Okay, now ဆရာတို့ example 6ဒါလေးကတော့ဆရာတို့ရှေ့မှာတော့ရှေ့မှာတော့ဆရာဒီ show တက်လေးရတစ်ခေါက်ပြောခဲ့ပြီးသားเนาะဟိုရှေ့မှာတော့ဆရာ ether ကိုထုတ်ခဲ့တော့ဒီမှာတော့သူက terminal velocity တနည်းအားဖြင့်constant velocity ပေါ်ဆွမ်းကုန်နေလို့လို့ကျင်တင်ကြတဲ့နေဆိုတော့ဖူယိုရှာပြရပါအဲ့ဒါဆိုတော့နောက်ဆုံး ether ကိုလိုချင်မဲ့ဖူယိုရှာပြရမှာเนาะဒါဘောလုံးရဲ့ radius ကအားပါတဲ့သူ့ကိုဆိုတော့ viscosity ရှိတယ်เนาะ ether လို့ခေါ်တဲ့ viscosity ရှိတဲ့အရည်တွေကိုချလိုက်မယ်ပြုတ်ကြရပါအဲ့ဆိုရင်ဝတ္ထုကအောက်ကိုချမှာ weight သူ့ကိုမမြတ်အောင်လို့เนาะအပေါ်ပစ်နေတဲ့ upward stress ရှိမယ်ပြီးတော့သူတို့ရဲ့ draft force ရှိမယ် upward တဲ့တင်ကြတာ F လို့ခေါ်ပါတယ်เนาะဒီလိုဖြစ်တဲ့ချိန်ကသူတို့ရဲ့ constant velocity for ဒီ terminal velocity အစကုန်လည်းအလင်းရှိတဲ့အချိန်မှာဒီလိုမျိုးနှစ်ခုပေါ့ hour flow နဲ့ downward flow ကညီပါအဲ့ဒီ challenge တွေကိုသုံးပြီးဆက်တော့ကပ်ပါခေတ္တကောက်ဆက်ပြန်ပြောပြလိုက်မယ်နော် consider the following sphere for as shown in the diagram ပုံမှန်ပြထားတဲ့အတိုင်းစလုံးပုံစံရှိတဲ့နော်ဘောလုံးလေးလုံးကအောက်ကိုကျနေလို့ယူဆပါတဲ့ as the force acting on the object အရာဝတ္ထုပေါ်တက်ရောက်နေတဲ့အားရရှိကြတယ်ပေါ့ဟုတ်ပြီအရင်ဆုံးဆက်မှာ weight of the sphere ပေါ့အဲ့ဒီ sphereစဝိုင်းစလုံးပုံစံရှိတဲ့ဘောလုံးလေးရဲ့အလေးချိန်လေးချိန်ဆိုတာတက်ဆက် W မှာလား W equal mg လေးအဲ့ဒီ m ရဲ့နေရာမှာဆိုတော့ ruby ဆိုတော့လည်း ruby ကြီးဖြစ်သွားမယ် v ဒီတော့စလုံးဖြစ်တဲ့ v ရဲ့နေရာမှာဆိုတော့4 by 3 pi r ချိုးစားတယ်နော်အဲ့ဒါ4 by 3 pi r ကျူ rho g ဆိုဖြစ်သွားတာပေါ့ဒီမှာ weight ရဲ့ဆရာတော့နော်ဒီ sphere ရဲ့ weight သူ sphere ရဲ့ density ကိုကြတော့ဆရာ rho 1လို့ဆရာသတ်မှတ်လိုက်တယ်ပြီးတော့အဝါတဲ့အဝါတဲ့ဆိုတော့အဝါတဲ့ equal to ဆိုတော့ activity principle က rho g ပဲလေ rho ရဲ့နေရာမှာဆရာတော့က rho ပဲဒီ v ရဲ့နေရာမှာဆရာတော့ 4 by 3 pi r ကျိုးစားထုတ်လိုက်တယ်ဒါပေမဲ့ဒီ rho ကျက်ဆရာတော့ဘာ2လို့သတ်မှတ်တယ် rho 2လို့သတ်မှတ်တယ်အဲ့ဒါ 4 by 3 pi r ကျိုး rho 2ကြည့်နောက် draft force ကတော့ဆရာ stoke law ရရှိခဲ့တာ f equal to 6 by eta r v ပြီးဒီ constant velocity for ဒီနေရာ terminal velocity ဖြစ်တဲ့အချိန်မှာလေ upward flow နဲ့ downward flow ကပဲလဲအဲ့တော့ upward flow နဲ့ downward flow နဲ့ညီမှာပေါ့ညီတဲ့တဲ့ဆရာဒီမှာ f1 + f equal to w ပေါ့ f1 ရဲ့နေရာမှာ 4 by 3 pi r ကျူ root 2g f ရဲ့နေရာမှာ6 by eta rv w ရဲ့နေရာမှာ 4 by 3 pi r ကျူ root 1g စားသွင်းလိုက်တယ်ပြီးတော့ကြာတဲ့ဆရာ6 by eta rv ကိုလို့ကျင်တာအဒီကောင်ကိုတစ်ဖက်ရွှေ့တယ်တစ်ဖက်ရွှေ့ပြီးကြာမှာဆရာ 4 by 3 r juice ကိုပုံထုတ်လိုက်တယ်အားကျအားကျကြည့်တယ်ကျန်တာဆိုတော့ v လို့ကျန်တာတစ်ဖက်ရွှေ့ပြီးရှင်းလိုက်တာရမယ်နော်
ဟုတ်ဒီရှုတက်လေးကောက်ပါနော်ဒီခက်ပါဆိုတော့ရှုတက်ကအဲပုံဖို့ပေါ့နော်အရင်ဆုံးစာမှာ9ညွတ်တီ equation နောက်တစ်ခုကဘာတော့လေးတည်ရောတယ်နောက်တစ်ခုကဒီမှာ draft force တက်တယ်နော် draft force လေးပဲတစ်စက် ether ကိုလည်းထုတ်ခိုင်းလို့ရတယ် terminal velocity ကိုလည်းထုတ်ခိုင်းလို့ရပါတယ်ဟုတ်ပြီနောက်ဆရာတော့ exercise number 7လို့ကြည့်အောင် the shear stress အဲ shock ဖြစ်တဲ့အတူပေါ့နော် amateur member မှာရှိတဲ့ shear stress တဲ့နော် in liquid အရည်ထဲမှာရှိတဲ့ amateur member ရဲ့ shear stress shear stress ဆိုတဲ့အတွက်သင်္ကေတဆိုတော့ torque ကိုပေးတာနောက်ကို unit လဲကြည့်လိုက်လေ unit က newton per meter square လေ newton per meter square ဆိုတာ torque ကိုပေးတာ torque လို့ပြင်း FRA လို့ကြည့်လို့ရတယ် velocity gradient လို့ပြောရတဲ့ဆန်တော့ dv by dy ပေါ့ဟောပြီး torque ပေးတယ် dv by dy ပေးတယ်ပြီးတော့ viscosity ကိုပြခိုင်းတယ် viscosity ကိုတော့ points နဲ့ပြခိုင်းတယ်ဆန်တော့တကယ်တဲ့ viscosity ကဒီမှာ SI unit နဲ့တွေ့တာဖြစ်တဲ့ pascal second နဲ့ရမှာအဲ့ pascal second နဲ့မတူချင်သူက points ကိုပြခိုင်းတာ1 pascal second မှာဆို10 points ဆိုတော့ရလာတဲ့ pascal second ကိုဆန်တော့30နဲ့မြောက်ပြရမယ်အဲ့ shear stress torque equal to FRA a ဟုတ်ပြီဒီမှာ 0.03 newton per meter square velocity gradient တော့ 0.15 per second ပေါ့နော်ဟုတ်ပြီ now 1 pascal second မှာဆို10 points နဲ့ကြီးတယ်လိုချင်တာ viscosity eta ကိုလိုချင်တဲ့ eta equal to minus FRA by dv by dy minus ကတော့ minus FRA က 0.03 dv by dy က 0.15 ဟုတ်ပြီတို့ဆရာတော်စာရတော့ 0.2 pascal second ဒီနေရာမှာသူက points နဲ့လိုချင်တာဖြစ်တဲ့အတွက်ဆရာတော် 30 နဲ့မြောက်လဲတော့ 2 points ဆိုပြီးရပါတယ်เนาะဟုတ်ပြီနောက်ဆရာတော် exercise number A လေးကိုဆက်ကြည့်အောင် a square plate เนาะဒီ student ပုံစံရှိတဲ့ plate ပြရတယ်ပေါ့တို့ရဲ့အနား 0.5 sorry 0.1 meter ရှိတယ်တဲ့အဲ့ဒီကောင် move parallel to the second plate တဲ့ဒီနေရာသူအပြာနှစ်ခုကပြိုင်းနေတယ်ပေါ့เนาะ student ပုံစံရှိတဲ့အပြာနှစ်ခုကပြိုင်းနေတယ်တို့ရဲ့ရှိတဲ့အကြားထဲမှာရှိတဲ့အရွေးရအလင်ကတော့ 0.1 meter per second ရှိတယ်တဲ့ဒါဆိုအလင်ဆိုတော့သင်္ကေတနည်းဖြူပေါ့ဟုတ်ပြီနော်ဒါမှဒီဟာကိုတော့ရွေးသွားတဲ့အုပ်လို့ဆိုတော့သင်္ကေတပြီး dv လို့ပဲဆရာတတ်ပါလေနော် dv equal to 0.1 meter per second ပြီးအဲ့ဒီကောင် in mass in water ရေထဲမှာနည်းမြုံနေတယ်တဲ့တို့ရဲ့ base cap for ဆိုတော့သင်္ကေတနည်း f ဟုတ်ပြီဒါဒီနည်းနဲ့ draft for ပဲ draft for ဆိုကနေတော့ motion ရဲ့ UTR ပဲနဲ့အမြဲတမ်းစတင်တာဖြစ်တဲ့အတွက်သူ့ရေရေးလိုက်ဆိုတော့လက္ခဏာအနုလေးထည့်ပြရမယ်gradient of viscosity ဆိုတာ eta ကိုပေးတာပေါ့ပြီးတော့ distance plate ရဲ့ကြပါစီအကွာဝေးဆိုတော့ဒါဒီတနည်းအားဖြင့် sorry dy ကိုရှာပေးရအောင်ပေါ့ဟောဒီပြည့်ချက်လေးခြာရေးပဲ area လို့ကျစား square ဖြစ်တဲ့အလျားနဲ့အနေနဲ့အတူတူပဲ 0.1 တကား 0.001 meter square ပါ dv က 0.1 meter per second အဒီမှာရှိတဲ့ viscous force တနည်း draft force ပေါ့သူရဲ့ရှင်းမှာ minus ထည့်ပြရတယ်။ဘာကြောင့်လဲဆိုတော့ဆရာတို့ရှင်းမှာလည်းပုံလေးပြောခဲ့တယ်။ဒီ draft force ကအမြဲတမ်း motion နဲ့ motion ရဲ့ UTR ပဲနဲ့အမြဲတမ်းဆက်ကျင်တယ်။ The draft force is opposes to the direction of the motion ပေါ့။ပြီးတော့ coefficient of viscosity က eta 0.01 points ။ပုံစံကဆရာတို့က the points နဲ့ပြတာလေ။ဆရာတို့ကမှာ SI system ဖြစ်တဲ့တဲ့ points ကလည်း pascal square နဲ့ပြောင်းတယ်။ဆောစောတော့ pascal square နဲ့ points ကိုပြောင်းတဲ့30နဲ့မြောက်။ဒီကကြတော့30နဲ့ဆာဆိုတော့ 0.001 pascal second ဆိုပြီးဆရာတို့ရသွားပြီ။ရှာမှာ dy ကိုရှာခိုင်းမှာအဲ့ဒါ eta equal to minus fi by dv by dy ဟုတ်ပြီ minus fi ဒီမှာဆိုတော့အစားကိုမြောင်းပြောင်းနောက်ကိန်းပြောင်းပြန်လာလိုက်တော့အပေါ်က dy အောက်က dv ဖြစ်သွားတယ်လိုချင်တာကဘာလိုချင်တာတော့ဆိုတော့ dy ကိုလိုချင်တာအဲ့ဒါ channel လေးအားလုံးတစ်ဖက်ရှိပေါ့ရှိပြီးမှဆိုတော့ kpk ကတော့လိုက်တော့ pi into double minus 4 meter အဲ့ဒါတော့ kpk ကသုံးမနေနဲ့ပေါ့လေဒီမှာ 0.001 ဆိုတော့ကိုပြင်းတဲ့နဲ့ပြင်လိုက်ပါမပြင်းတဲ့လေး calculator တော့လိုက်ပါဒီမှာ10 power minus 3 လေးဒီကောင်က10 power minus 2ဒီကောင်က10 power minus 1ဒီကောင်ကကျွန်တော်ဆရာတို့2 10 power minus 3ပေါ့အဲ့လိုရေးဆရာတို့ကကဏ္ဍအနေနဲ့ square ထုတ်လိုက်မယ်ဆို 1/2 ရမယ်လေ 1/2 into minus 3ပေါ့ဘောတော့ plus 3ဆိုကြည်တော့10 power minus 2နဲ့10 power minus 1 10 power minus 3 1/2 ဆို 0.5 ပေါ့လား 0.5 into10 power minus 3 standard form ပြောလိုက်တော့နောက်ကိုရွှေတော့ထန်ညွှန်းကအနုတနည်းရွှေတော့ minus 1 pi into 10 power minus 4 meter ရတာပေါ့ဟုတ်ပြီနော် calculator ကြီးသုံးနေရတော့ရပါတယ်ဒါမဲ့နည်းနည်းလေးအုံတော်လေးလဲဆက်လို့အလုပ်ခိုင်းတဲ့အနေနဲ့ကိုယ်ပေါင်းဒီကလေးပေါ့ calculator မသုံးနဲ့လည်းတွက်ကြည့်ကြည့်ပါနော်ဟုတ်ပြီနောက်ဆက်လို့ဆက်ကြည့်အောင် A7 sorry exercise number 8 ပြီးတော့ exercise number 9 ပါassume that user ပါတဲ့ spherical object စလုံးပေါ်ချက်ရှိတဲ့အရာဝတ္ထုကြီးရတဲ့ရေထဲမှာစီးဆင်းနေတဲ့ပေါ့တို့ user ပါတဲ့ရေရဲ့ဆရာက viscosity က 0.01 pascal second ပါတဲ့ viscosity ဆိုတော့ eta ကိုပေးတာပေါ့ပြီးတော့ကျွန်တော်အဲ့ spherical object ရဲ့ radius က 2 mm ပေးတယ် mm ပေးတိုင်း meter ပြောင်းမယ် 10 power minus 3 နဲ့မြောက်ပါမယ်ပြီးတော့ကျွန်တော်တို့တယ်ဆိုတော့ velocity ဆိုတော့ဒါဒီ terminal velocity ဖြစ်မှာပေါ့ unit က
မီတာပါစက်နဲ့အဲလိုဘူဂျီ equal to 2မီတာပါစက်ကရှာခိုင်းတာ graph four ဆိုတော့ဆက်တင်ခဲ့တာ f ကိုရှာခိုင်းတာအော်ဘီနော်ကဲပေးချက်ဒီချာရပြီ viscosity ပေးတယ် 0.0001 ဆိုတော့တန်မာဘိုင်းတဲ့3ပါ radius sphere က2 mm millimeter နဲ့ meter ပြောင်းချက်တန်မာဘိုင်းတဲ့3နဲ့နော်ပြီးတော့ velocity က2 meter per second ရှာခိုင်းတာ f အဲ့တော့ပုံစံတွေက f equal to 7 by eta r v second sphere by 3.14 to eta တန်မာဘိုင်းတဲ့3အားကြတော့2 into တန်မာဘိုင်းတဲ့3နောက်ကဖြူရတော့2အဲ့ဒါလို့ဆိုကြည့်တဲ့နေ့လိုက်တော့75.40 h 8 10 minus 6 newton ဆိုပြီးဆက်လို့ရပါပြီเนาะဟုတ်ပြီနောက်ဆရာတို့အဲဒီကောင်လေးကတော့ surface tension ရဲ့ capillarity ကတော့ဒီ chapter ရဲ့နောက်ဆုံးပိုင်းပေါ့ surface tension ဆိုတာမျက်နှာပြင်တင်ရ capillarity တော့ capillarity action လို့လည်းခေါ်ပါတယ်ရမယ်เนาะ centimeter ပြောင်းလိုက်ဖြစ်ဖြစ်ခြင်းတွေပေါ့ okay ဒါလေးတော့ဆရာတို့နောက်ဗီဒီယိုပိုင်းမှာဆက်အောင်เนาะ okay ဒီလောက်ပါပဲ